နေပြန်လာပြီးပစ္စည်းယူလာရလဲရှိတယ်ပေါ့နော်။ဗာ AC ဒွာလာလောက်ရှာလို့ရတယ်။ဟိုလိုက်ပုံမှာပေါ့နော်တချို့တင်နေပြီးရင်အားလုံးပြည်သူကိုပြန်ပေးရမယ်။ကျွန်တော်တို့တိုင်းပြည်ဘသူအကူအညီမှမလိုဘူး။ဒီစစ်တပ်တွေဒီခွေးသက်ခိုးတွေထွက်သွားတာနဲ့ကျွန်တော်တို့ဗမာနိုင်ငံရဲ့အရေးမြစ်ကဘီလီယံ400လောက်ရှိတယ်တဲ့။ဘီလီယံ400နိုင်ငံကတောင်းပြီးကျွမ်းကျင်တဲ့သူ International တကယ့် Accountant ဆိုမေးကျွန်တော်တို့ရဲ့လူလူကောင်းဆောင်ကြီးမိခင်ကြီးဒေါ်ဆာစုကြည်ကိုချွေးချယ်မရှိနောက်ပြန်မှာပြန်ပြုတ်ပြီးပါချက်ချင်းလုံလောက်တဲ့ကမ္ဘာခေါင်းဆောင်အဆင့်ရှိတဲ့ကျွန်တော်တို့ရဲ့ခေါင်းဆောင်ကိုလုံလောက်တဲ့လုံခြုံရေးဆောင်ရှောက်ပေးပါလွတ်လပ်စွာဆွေးနွေးပွင့်ပြည်ပနိုင်ငံတိုင်းဝန်ကြီးအပါအဝင်ကမ္ဘာခေါင်းဆောင်တွေနဲ့လွတ်လပ်စွာဆွေးနွေးပွင့်ပေးပါအဲ့တော့မနိုင်ငံနဲ့တရုတ်နိုင်ငံအတန်းလေးနဲ့ဒီလိုမျိုးညံဒီကိုရမ်းကြိုတင်တယ်ပြီးတော့ဝိုင်းကြီးလောက်ပါပါစီကြိုတောင်းပေးတယ်ပြီးတော့ဝိုင်းကြီးကိုအများနဲ့တောက်ဆိုတာဝိုင်းကြီးကိုရင်ထဲမှာဝိုင်းကြီးရင်ထဲမှာရောက်သွားအိုးဘိုထောင်းတို့ဘိုအေးစိန်ထောင်းနေတာဝိုင်းကြီးများမူစပူဒူးခံနေကြလားဟောစားတာနော်စားတာhi bb မိသားစုအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ oculus lay ရဲ့မနက်ခင်းသတင်းတွေကိုကြီးညာကြပါမယ်เนาะအဲ့တော့သတင်းတွေကတော့အများကြီးရှိပါတယ်ဒီနေ့မှာတော့ဟုတ်ကဲ့ကျွန်တော်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့เนาะရန်ကုန်မန္တလေးအမြန်လမ်းကို15ရက်ကစပြီးပိတ်ပဲဆိုပြီးသတင်းတွေထွက်နေတာဖြစ်ပါတယ်เนาะအဲ့တော့ရန်ကုန်မန္တလေးအမြန်လမ်းကိုသွားမယ်ဆိုရင်သတိထားဖို့ဖြစ်ပါတယ်ဟုတ်ပြီနောက်ထပ်ပေါ့เนาะဒီ live show မြို့ကိုဒီစစ်ရှောင်းနေပြန်လို့ရပြီလားမရသေးဘူးလားဆိုပြီးမှဒီ online မှာပြည့်နေတဲ့သတင်းနဲ့ပတ်သက်ပြီးတော့ပေါ့เนาะဒီမှာရှင်းပြထားတဲ့ video file တစ်ချက်နောက်တစ်ချက်အောင်เนาะတိုက်ပွဲတွေကြောင့်ပျက်စီးတွေပုံများပြီးတိုက်ပွဲတွေမှာတည်ဆုံးခဲ့တဲ့ရုံလောင်းတွေကိုကုကန့်တက်ကတန်ရှင်းတွေလုပ်နေတာပြီးတော့ရှိပြီဖြစ်ကြောင်းနဲ့အပုံနဲ့ပြီးတော့ရှိနေတော့အော်ကူလာ7ရက်နေ့ကလာရှုကိုပြန်လာတဲ့မြို့ကန်မြို့သမီးတယောက်ကပြောပါရယ်စားတောက်ရေးအတွက် MNDA တပ်ဖွဲ့ကစံဝေဓာတွေလည်းရှိပြီးလုံခြုံရေးအတွက်ကင်းလှည့်ဓာတ်တွေရှိနေသလိုအုပ်ချုပ်ရေးဖွဲ့တွေဖွဲ့စည်းထားတာကဂျမ်းမာရေးအတွက်လည်းစေးအဖွဲ့တွေဖွဲ့စည်းထားတယ်လို့သူကဆိုပါရယ်ဒါပေမဲ့လက်စစ်မီးနဲ့ဆက်သွယ်ရေးဖုန်းလိုင်းတွေကတော့ပြတ်တောက်နေတော့မယ်လို့သိရပါရယ်မျိုးသိမ်းတိုက်ပွဲပြီးလာရှုမျိုးရဲ့အခြေအနေတွေနဲ့ပတ်သက်လို့နေရက်ပြန်ရောက်လာတဲ့အမျိုးသမီးပြောပြတာကတော်များများတော့မြို့ခံနေပြန်လာပြီးပစ္စည်းယူလာရည်လည်းရှိတယ်ပေါ့နော်။ဗာ AC ဒွာလာလောက်ရှာလို့ရတယ်။ဟိုလိုက်ပုံမှာပေါ့နော်တချို့တင်နေတယ်လို့မျိုးအဲစစ်မှုထံခေါ်တာတို့ဘာလို့အဲ့လိုမျိုးမရှိဘူး။အဲတန်ကင်းလဲတယ်။တမျိုးလုံးကိုပတ်ပြီးတော့လဲတယ်ပေါ့နော်။စစ်မှုထံခေါ်တာမရှိဘူးလေနော်။တိုင်းရွက်တိုင်းရဲ့လမ်းနီမှာလည်းလုံခြုံရေးရှိတယ်ပေါ့နော်။ဒီသူတို့အဲ့ဟာပေါ့နော်ဒီတအိမ်မီးတအိမ်ကိုလိုက်ပြောတာကြတော့ဒီဟာပေါ့အဲရှောင်သွားတဲ့လူတွေပြန်ဝင်လာနေလို့ရတဲ့အကြောင်းပြီးရင်ဒီပေါ့စီကားနေတဲ့ရန်တရားကြီးပြန်လဲပတ်အောင်ပေါ့နော်ပြန်စီကားအောင်ပေါ့လှုပ်ဖို့အဲ့ဒီအတွက်လေသူတို့ပြောတယ်ပြီးလို့ရှိရင်မီးလိုင်းရဖို့လေပြင်ဆင်နေတယ်အဲနောက်တစ်ပတ်ဆိုလို့ရှိရင်တော့ဖုန်းလိုင်းရတော့မယ်ပေါ့နော်အဲ့ဒီတိုက်ပွဲကြောင့်ကဲဒါတော့เนาะလာရှုမျိုးအခြေအနေဖြစ်ပါရဲ့เนาะဒီသူပြောတဲ့ပုံစံတိုင်းဆိုရင်เนาะပြန်လာလို့ရတဲ့အနေအထားမှာရှိပါရဲ့เนาะအဲ့တော့စစ်သားခေါ်ယူစုဆောင်နေဆိုတာလေသတင်းတွေကလည်းမမှန်ပါဘူးပေါ့เนาะသူဖြေထားတယ်အဲ့တော့အရင်လိုပဲသွားပြီးတော့နေထိုင်လို့ရမယ့်အနေအထားမှာရှိပါရဲ့เนาะဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะဒီမနစ်ကဒီကိုရှယ်လေးလိုက်ထည့်ရတယ်တိဆက်ထားတဲ့ထည့်ရနေကျွန်တော်နောက်ပိုင်းလေးပေါ့เนาะဒီမင်းအောင်လိုင်ကိုဖြုတ်ချပြီးသွားပြီဆိုရင်ပေါ့เนาะပြည်သူတွေအတွက်ပေါ့เนาะသူတို့ရဲ့တက်ဆိုင်နေဒီမင်းအောင်လိုင်နဲ့တက်ဆိုင်နေသူတွေဇီကနေပေါ့เนาะမိသားစုတွေဒီခရိုနီတွေဇီကနေပေါ့เนาะဒီပြည်သူပိုင်းတိမ့်ဖို့ပုံတော့ဘီလီယံ400လောက်အမေရိကန်ဒေါ်လာဘီလီယံ400လောက်ရှိတယ်ဆိုတဲ့အကြောင်းကိုဖော်ထားတဲ့ဗီဒီယိုဖိုင်ဖြစ်ပါရဲ့เนาะအဲ့ဒီဘီလီယံ400เนี่ยမြန်မာပြည်ကိုပြန်လဲပြီးတော့တီထောင်မဲ့ဆိုရင်ပြန်ပြီးတီထောင်လို့ရနိုင်တဲ့အနေအထားမှာရှိပါရဲ့เนาะအဲ့တော့ဘီလီယံ400ဆိုတဲ့ငွေကလည်းမနှဲဘူးပေါ့เนาะအဲ့အကြောင်းပြောထားတယ်ကိုရှဲလေးဗီဒီယိုအတိုးလေးသွားကြည့်လောက်เนาะဘာလဲဆိုတော့အခုဝမ်းကြီးလာမယ်တရုတ်သားတုံ့ထုတ်သွားပြီဘင်္ဂလားဒေ့ရှ်ကိုအမေရိကန်တစ်ချက်ကလေးရွှေ့လိုက်တာဘင်္ဂလားဒေ့ရှ်ကြီးပြောင်းပြန်လန့်သွားတယ်เนาะအခုတက်လာတဲ့ unit ကအနောက်အုပ်စုနဲ့ပေါင်းတဲ့အုပ်စုအစိုးရဖြစ်နေเนาะရှိတ်ဟာစီနာတတိုင်းပြည်လုံးတရုတ်နဲ့စာချုပ်ချုပ်သွားတယ်တိပြီးချုပ်တာတွေရောမတိပြီးချုပ်တာတွေရောရှိတ်ဟာစီနာရဲ့အကျိုးစီးပွားတွေရောเนาะအမေရိကန် CIA တွေမညံ့ဘူးအကုန်လုံးစောက်ကြည့်ထိုင်ကြည့်နေကြတယ်ဗျအဲ့ဒါကျွန်တော်ပြောပြတာဝမ်းကြီးအရန်လန့်သွားပြီတရုတ်အရန်လန့်သွားပြီအခုဗမာနိုင်ငံကိုAmerican ရွှေ့လိုက်မဲ့အကွက်လေးတကွက်တည်းဝင်သွားတာ ਨੇ ပြောင်းပြန်လန်တော့မယ်။ကဲဟုတ်ပါဘူး။အကွက်လေးတော့မသိဘူးနော်။ဝမ်ကြီးအဲ့တော့အရန်ဆိုးထိတ်ပြီးတော့အခုဗမာပြည်ကိုဩဂတ်လ14ရက်နေ့မှာလာမယ်။လာပြီးတော့ခုနကစကားပဲပြောလိုက်မယ်။ပထမပြုတ်ရဲ့အထူးတောင်အေးရှားရေးရာတန်တမန်ကြီးပြောသွားတယ်လို့ပဲပြန်ပြောလိုက်ဦးမယ်။အခု American ရွှေ့လို့ရမယ်နှကန်းပါရောက်နေပြီ။ဘာဖြစ်လို့လဲသိလား။စီတွေဝယ်လို့မရတော့ဘူး။ဒေါ်လာတွေ9000ကျော်သွားပြီ။ဟုတ်လားဗမာနိုင်ငံကဘာမှမထွက်ဘူးပြီးတော့တရုတ်ကဒီလူတွေကိုစားနပ်ရိက္ခာဖမ်းပေးမယ်များခင်ဗျားတို့ထင်နေလားတရုတ်ဘယ်တော့မှမလုပ်ဘူးတရုတ်က
နွားပိန်လီပူခိုင်းလေအဲ့ဒါမှတ်ထားဦးပြုတ်ကအရိုးကြောင်ခိုင်းတာနော်ဒါကျွန်တော်ပုပ်ပိန်လင်းပြောတာပြုတ်နဲ့ပေါင်းလို့ချမ်းသာသွားတဲ့နိုင်ငံရှိကုန်မရှိဘူးအကျွေးတင်ပြီးတော့အကျွေးထိုင်ရှာရမယ့်နိုင်ငံပဲရှိတယ်အားသေးကြနော်ပြုတ်နဲ့မပေါင်းလို့လည်းမရမပေါင်းလို့လည်းမရလေတေးကြတယ်ပေါင်းကြမှာပဲအားလုံးဒါဖရားကပေးထားတယ်လို့ပြောလို့ရတယ်သဘာဝရဲ့ဖြစ်တည်မှုရာနီးစပ်ထိစပ်နေကြတယ်အင်းကြီးနေဖြစ်နေနော်တရုတ်တယောက်ဟောတဲ့ဗမာတယောက်တေးရင်တရုတ်တယောက်တတ်မယ်ဆိုပြီးစာလိုက်ကတ်နေလုတ်ကြည့်လိုက်ပါလုတ်ကြည့်လိုက်ခင်ဗျားတို့လုတ်တိုင်းဖြစ်လာလို့လားလို့နော်မင်းအောင်လိုက်နဲ့ဘောမမင်းတို့လုတ်တိုင်းမဖြစ်တော့ဘူးမင်းတို့စိတ်ညီပေါင်းဝတ်ပြီးတော့လမ်းလျှောက်ပြစမ်းကွာရန်ကုန်မြို့နယ်ကောင်မှာမင်းတို့ကိုကြီးပေါ့ကွာအပွင့်နေအိတ်တွေပါဆိုပြီးလျှောက်ပြစမ်းငါထင်တယ်မိနစ်ပိုင်းနဲ့ခေါင်းပြသွားနိုင်တယ်ကျတော့ဖြစ်သွားပြီတိုင်းပြကြတယ်အခု73စီတွေမရတော့ဘယ်လိုကုန်စီတွေပို့ဆောင်ကြမလဲဘယ်လိုတွေကုန်တွေဖလှယ်ကြမလဲဝယ်ကြဘယ်လိုစီးပွားရေးလုပ်ငန်းတွေလဲပတ်တော့မလဲအခုနော်အညာဒီသားမီးပေးနေတဲ့ပခုတ်ကမီးစက်တွေရက်လိုက်ရမီးတွေလည်းမရတော့အကုန်လုံးဖြစ်ကုန်အားလုံးကဆိုတော့ပေးခြင်းနဲ့ message ကမင်းအောင်လှိုင်ကိုမင်းတို့ဟပ်ပြီးတော့အားကိုးနေသေးတယ်ဆိုရင်ကဲတိတိကျကျနှစ်ချက်ထပ်ပြောမယ်ဒီလောက်ဖြစ်နေတယ်ဒီလောက်သေးနေတယ်เนาะမင်းတို့ဒီလောက်တိုက်ခံရပြီးတော့တခါတဲ့ဝရုံတုံးကဗလက်ချီနဲ့ခွေ့တွေဝက်တွေဖြစ်နေတဲ့အချိန်မှာမင်းအောင်လှိုင်တမီခင်တိတိတမောင်ကမန္တလေးရတနာဘုံဈေးကြီးတစ်ခုလုံးသူ့နာမည်နဲ့ဂရန်ဖောက်လိုက်ကဲဗျာเนาะလုံခဲ့တဲ့တပတ်ကတော့ငါတိတိကျပြောတာမင်းတို့ရတနာဘုံဈေးကြီးမှာရှိတဲ့လူတွေအားလုံးဟာမင်းအောင်လှိုင်တမီရဲ့ပါမစ်လိုလာလိမ့်မယ်ဘလောက်ရုံမှာဒုတိယမင်းအောင်လှိုင်သားကအမရပူရကမြို့တက်ကိုတင်းပလိုက်တယ်မောင်ဝိတ်နဲ့လှုပ်ထားတဲ့ဥစ္စာကိုအကုန်လုံးဂရန်ဖောက်ပလိုက်โอเคเนาะညီက8000เนาะဘလောက်ကျန်းလဲဆိုတော့ဆောက်ရမ်းကျန်းတယ်เนาะဆိုတော့အခုဗမာပြည်ကရတဲ့ဥစ္စာကိုဒီကောင်နေအကုန်ဂရန်ဖောက်သွားတော့တနေရာမှာခဏသွားတတ်မဲ့သဘောဒါအချက်လေးကဲနောက်ဆုံးတို့ဘလို့လုံမလဲဆိုတော့တိုင်းတိုင်းညီကိုမောင်နှမတွေဗမာပြည်သူပြည်သားတွေအကုန်လုံးကိုပြောချင်တယ်တို့ပမာနိုင်ငံမှာပညာတတ်တွေအများကြီးပဲအကောင့်တင်အရန်ကျွမ်းကျင်တဲ့လူတွေနဲ့ကျွန်တော်ဆွေးနွေးကြည့်တယ်အဲ့ဒီစစ်သားတယောက်စစ်ဘူတယောက်စစ်တပ်ထဲဝင်သွားပြီးတဲ့အချိန်ကစပြီးတော့ခဏဒီကောင်တွေဆောက်ထားတဲ့အိမ်ကြီးတွေနန်းတော်ကြီးတွေလုပ်ငန်းကြီးတွေစီးပွားကြီးတွေကိုဘယ်လိုရလဲဆိုတာကိုကျွန်တော်တို့လိုက်ပြီးရင်အားလုံးပြည်သူကိုပြန်ပေးရမယ်ကျွန်တော်တို့တိုင်းပြည်ဘယ်သူအကူအညီမှမလိုဘူးဒီစစ်တပ်တွေဒီခွေးတခိုးတွေထွက်သွားတာနဲ့ကျွန်တော်တို့ဗမာနိုင်ငံရဲ့အရင်းမြစ်ကဘီလီယံ400လောက်ရှိတယ်တဲ့ဘီလီယံ400ကကောင်တီကျွမ်းကျင်တဲ့သူ international တကယ်အကောင့်တက်ဆိုမေးကြည့်တာဘာလို့ဆိုခလိုနီ44ယောက်ဒီခလိုနီ44ယောက်ပါမစ်တင်နဲ့ရထားတာကိုအ ਨੇ ဆုံးတစ်ယောက်မှာ3ဘီလီယံအောက်မရှိဘူးတဲ့ဟာနည်းတာမဟုတ်နော်ဟုတ်ပြီနော်ပြီးတော့စစ်ဘူဂျုတ်တင်နဲ့သူတို့ရဲ့ဆွေမျိုးတွေခက်အဆက်ဆက်အဲ့ဒီဆွေမျိုးတွေရဲ့ပိုင်ဆိုင်မှုကလည်းနော်အမေရိကန်ဒေါ်လာဘီလီယံ200အောက်မရှိဘူးတဲ့ကျွန်တော်ကအဲ့ဒါကိုပြန်ပြန်နားလည်လိုက်တာဘီလီယံ400လောက်ပြည်သူတွေအတွက်ထွက်လာမယ်တိုင်းရင်းသားတွေအတွက်ထွက်လာမယ်ဗမာပြည်ထဲမှာနေထိုင်နေတဲ့သူတွေအတွက်ထွက်လာမယ်ဟုတ်လားဆိုတော့ကျွန်တော်ပေးခြင်းနဲ့ message ကဒီတိုက်ပွဲကဒါနဲ့မပြီးသေးဘူးမော်စီတုံးရဲ့ယဉ်ကျေးမှုတော်လှန်ရေး Culture Revolution ကိုကျွန်တော်ရည်ညွှန်းတာမဟုတ်ဘူးเนาะမတရားရယူထားတာတွေကိုဟုတ်အခုတိုက်နေတဲ့ခေါင်းဆောင်တွေစနစ်တကြအလေအလွင့်အဖိတ်စင်အပြောက်ဆုံးမရှိဘဲနဲ့ပြည်သူလူထုတွေကိုဘယ်လိုဝန်ဆောင်မှုပြန်ပေးပြီးတိုင်းပြည်ကိုထူထောင်ရမှာလဲစဉ်းစားဖို့လိုအပ်ပါကြောင်းဒါတော့တကယ်စိတ်ဝင်စားဖို့ကောင်းတယ်အထူးအကြံပြုလိုတယ်ဗျာအားလုံးချစ်တယ်အားလုံးဖြင်းတယ်ဟုတ်ပြီလားဟုတ်ကဲ့ဒါတော့ကုရှေလေးပြီလို့ဖြစ်ပါတယ်ကျွန်တော်နောက်ထပ်ပါနော်ခုနအာဒီဘိုးကြီးနေမျိုးစင်ရလဲပေါ့နော်မနေ့ကမင်းအောင်လည်းထွက်ပြေးတယ်ဆိုရင်တရင်နဲ့ပတ်သက်ပြီးတော့ပြောထားတယ်ပေါ့နော်ကျွန်တော်လည်းလိုက်လွင့်ထားခဲ့ပေါ့နော်ဒါပေမဲ့အဲ့ထက်ကနေကျွန်တော်လုံချင်းတဲ့အပိုင်းအတူလေးပေါ့နော်ခဏလောက်ကြည့်နားထောင်ကြည့်လာပေါ့နော်ရှိရဆိုရင်ခင်ဗျားတို့ရဲ့အောက်ခြေမှာဒီတမထိုးကြွေးအသေးခံထားတာအသေးခံခိုင်းထားတဲ့စစ်တီအရာရှိတို့ရဲ့အသက်ကိုငဲ့ကွက်ပြီးတော့အမြန်ဆုံးခင်ဗျားတို့ဖက်စစ်စနစ်ကရုံထွက်ပြည်သူ့ဘက်ကမျက်နှာမူတဲ့လုပ်ရည်တွေကိုလုပ်ပါအာကျွန်တော်အစဉ်39ကပြည်သူစစ်သားကပြည်သူကိုစားတက်ပြတ်သားသားမေတ္တာနဲ့တောင်းဆိုတာဖြစ်တယ်ဒီလိုမှမလုပ်ဘဲနဲ့ဆိုးဝင်းကိုထတ်တင်ပြီးတော့အာနာရှင်အစ်စ်နဲ့ကစားကွက်အစ်စ်ကိုဆက်ယူသွုတ်အောင်မယ်ဆိုရင်တော့လူကြီးမင်းတို့တော့မိုက်မဲတဲ့အုံနောက်စင်ကြီးတုံတရားမဲတဲ့ပုံကိုရှိမှာမဟုတ်ဘူးဒီလိုအုံနောက်စင်ကြီးတုံတရားမဲတဲ့ပုံကိုမျိုးကိုငွေထုတ်ခဲ့တဲ့အမိစစ်တက်ကတော့လည်းတစ်သက်လုံးနလန်ပြန်ထူမှာမဟုတ်ဘူးအဲလူကြီးမင်းတို့အနေနဲ့အုံနောက်ရဲ့နှလုံးသားရဲ့
နိုင်ငံချစ်စိတ်ရဲ့ရဲဘော်ရဲဘက်စိတ်ရဲ့လူသားတန်ဖိုးရဲ့ခင်ဗျားတို့မွေးလာခဲ့တဲ့တိုင်းပြည်ပေါ်မှာပြန်လဲကျေးဇူးဆရမယ်ကျေးဇူးတည်မှုတွေဒါတွေကိုစဉ်းစားပြီးတော့မနှက်ဖြန်ကစပြီးပြည်သူလူထုမျှော်လင့်နေတဲ့ရောင်ရီအလင်းလန်းတွေကိုမိတ်ဆွေတို့လူချင်းမင်းတို့ကိုယ်တိုင်ဆောင်ကျင်းပေးခဲ့တယ်ဆိုတော့တမိုင်းဝင်မှုဖြစ်ပါစေကဲနော်ဒါဘုန်းကြီးမင်းစင်ပြောတဲ့သဘောကတော့စိုးဝင်းကိုပြန်ပေးလိုက်တယ်ဆိုရင်ဘာထူးမှာလဲနော်သူတို့နာမည်ပဲချိန်လိုက်တာပေါ့နော်အဲ့တော့ကျွန်တော်တို့မနေ့ကကျွန်တော်တို့ဒီဗီဒီယိုလိုက်ဒီမှာဆိုလဲကျွန်တော်လိုက်ကြည့်တယ်ပေါ့နော်ကွန်မန့်တွေမှာရေးထားပြီးသားဒီစစ်ကောင်စီရဲ့လူချိန်တာမလို့ရှင်ဘူးလုံးဝအပြုတ်ဒီပြည်သူတွေရဲ့အာဏာပြည်သူကိုပြန်ပေးတာပဲလိုချင်တယ်ဆိုတဲ့ဟာမျိုးပဲပြည်သူတွေတောင်းတတာဖြစ်ပါတယ်နော်အဲ့တော့အရေးကြီးဆုံးတောင်းဆိုလိုတာကကျွန်တော်တို့ရဲ့လူထုခေါင်းဆောင်ကြီးမိခင်ကြီးဒေါ်စားစုကြည်ကိုချွေးချယ်မရှိနတ်ပြည်မှာပြန်လွှတ်ပေးပါချက်ချင်းလုံလောက်တဲ့ကမ္ဘာခေါင်းဆောင်အဆင့်ရှိတဲ့ကျွန်တော်တို့ရဲ့ခေါင်းဆောင်ကိုလုံလောက်တဲ့လုံခြုံရေးဆောင်ရှောက်ပေးပါလွတ်လပ်စွာဆွေးနွေးခွင့်တရုတ်နိုင်ငံသားဝင်ကြီးအပါဝင်ကမ္ဘာခေါင်းဆောင်အနေနဲ့လွတ်လပ်စွာဆွေးနွေးခွင့်ပေးပါပြီးမှဤသူရဲ့သဘောထားခေါင်းဆောင်တွေရဲ့ပေါင်းစပ်ညှိနှိုင်းမှုလက်ရှိတော်လှန်ရေးခေါင်းဆောင်တည်တည်ရဲ့ရီမန်ချိကနေတဲ့လမ်းပြမြေပုံတွေပြီးတော့အနာဂတ်ဖက်ဒရယ်ပြည်တော်စုတည်ဆောက်ဖို့ယာတာပြင်ဆင်စုဖွဲ့ပြီးဖြစ်တဲ့စုဖွဲ့တည်တည်ရဲ့ပေါင်းစပ်ဆွမ်းမကားတွေကိုခင်ဗျားတို့လူကြီးမင်းတို့ကောင်းစွာပြည်သူဩဇာအမိန့်ဖြင့်နာခံပြီးတော့အကောင်းဆုံးပြုပြင်ပြောင်းလဲနိုင်ဖို့ကြိုးစားပါဒါသာလျှင်ဒီချက်ချာတည်တာလျှင်အသက်60ကျော်ဖြစ်သွားပြီဖြစ်တဲ့လူကြီးမင်းတို့တကယ်တော့လူကြီးမင်းတို့ဆိုတာနိုင်ငံဝန်ထမ်းဥပဒေအရဖမ်းဆောင်ဖို့အကြောင်းမရှိတော့ပါဘူးနာနာအနေနဲ့အေးအေးဆေးဆေးနဲ့60ပြည့်နာပါဘူးနေကြရမယ့်ပုံကိုယ်တွေပါဒါပေမဲ့ဖက်စစ်အာဏာယူမင်းအွန်လိုင်းရဲ့ဒီရွတ်တိုက်ဒဇွထိုးအတင်းဆွဲခေါ်ပြီးတကြားကိုသူဆက်လို့ချင်လို့လူကြီးမင်းတို့ကိုပါ60ကျော်ဒီဆွဲခန့်ထားခဲ့တာကိုလည်းကျွန်တော်တို့နားလည်ခဲ့တယ်အခုချိန်မှာတော့လူကြီးမင်းတို့နားယူပြီးတော့ကျွန်တော်တို့မျိုးဆက်တည်တည်ရဲ့လက်ထက်ကိုနိုင်ငံကိုကောင်းစွာတည်ဆောက်ခွင့်ပေးပါလုံးဝခြားစားပြိုပြက်နေပြီဖြစ်တဲ့90ကြာဖက်စစ်အာဏာရှင်ဇယိုက်ဆိုးတွေနဲ့ပြင်းထန်ခဲ့တဲ့အိမ်အိုကြီးကိုဖြိုချခွင့်ပေးပါကျွန်တော်တို့လူငယ်မျိုးဆက်တည်တည်နဲ့ကျွန်တော်တို့ပြည်တော်စုနိုင်ငံတော်တည်ကြီးကိုကျွန်တော်တို့ကောင်းစွာပနက်ချပြီးတော့တကယ်ကိုငြိမ်းချမ်းသောအိန္ဒိယနိုင်ငံတွေကတော့အားကြရသောအိန္ဒိယနိုင်ငံဆိုတဲ့နေမှာထိုင်းကမ္ဘောဒီးယားဘင်္ဂလားဒေ့ရှ်ဒီနိုင်ငံတွေကတော့မှကျွန်တော်တို့ရဲ့ຫນွေဥတော်လိုင်းရဲ့အပါဝင်ဖက်ဆစ်စနစ်အာဏာရှင်စနစ်ဖြိုချနိုင်ခဲ့ခြင်းဆိုတဲ့စွမ်းဆောင်ရည်တွေကိုအတူတူလေးစားအားကျသောတမိုင်းတစ်တွေကိုရေးထိုးခွင့်ပေးပါလူကြီးမင်းတို့ဖျက်ဆီးခဲ့တဲ့အတိုင်းပြည်ကိုကျွန်တော်တို့လက်ထမှာအကောင်းဆုံးပြန်လည်တည်ဆောက်ခွင့်ပေးပါလူကြီးမင်းတို့တိုင်းပြည်ကိုဒီလောက်ထိဖျက်ဆီးခြင်းကိုကျေနပ်ပါဒီစီစဉ်နေဘေးကင်းလုံခြုံကောင်းစားဖို့နိုင်ငံတော်ကြီးလုံခြုံဖို့ဖြစ်တယ်ခင်ဗျားတို့အခုတိုင်းပြည်ဖျက်နေတယ်ရစောဖေခေါ်နေရတယ်။ကျမတို့ဒီဘကိုပထွေးခေါ်ပြီးပြည်သူကိုတတ်နေတဲ့ဟုတ်တယ်။တတ်စစ်တပ်ဖြစ်နေတာကိုဖျက်ပြီးတော့အကောင်ဆုံးပြန်လဲပြင်ဆင်မုန်းမနိုင်ပါစေ။ဒေါ်ဆန်းစုကြည်နဲ့တိုင်းသားခေါင်းဆောင်များနဲ့ညနေချင်းဆိုင်စပေါ်ဝါမှာအမြန်ဆုံးတွေ့ဆုံဆွေးနွေးအဖြေရှာပြီးတိုင်းတစ်ပြည်လုံးသွေးကြောင်းစီကပေးဆိုင်နေရတဲ့အဆိုးဆုံးအခြေအနေကနေအမြန်ဆုံးရုန်းထွက်နိုင်ပါစေ။ကဲဒါကတော့ဘုန်းကြီးမျိုးဆင်ပေးခွင့်ဖြစ်ပါနော်။အဲ့တော့ဒေါ်ဆန်းစုကြည်ကိုမနေ့ကမှလွတ်ဖို့အတိအကပြောထားတယ်တွေ့ရတယ်ပေါ့နော်။အဲ့တော့မနေ့ဖြန်ဒီဝန်ကြီးဆိုတဲ့တရုတ်ဝန်ကြီးတယောက်လာပြီးသွားပြီဆိုရင်တော့အခြေအနေကတော်တော်လေးကိုထူးမဲ့အခြေအနေမှာရှိပါရဲ့နော်အဲ့တော့မနေ့ဖြန်မှာတော့ဘလို့သတင်းတွေကြားမလဲကျွန်တော်တို့သတင်းကောင်းလေးတွေစောင့်ကြည့်ရအောင်ပေါ့နော်ဟုတ်ပြီအဲ့ဒီဝန်ကြီးဆိုတဲ့တရုတ်ဝန်ကြီးပေါ့နော်လာတဲ့ပတ်သက်ပြီးတော့ကျော်မင်းမင်းကလည်းဘလို့ပြောထားတဲ့တစ်ချက်ကြည့်လာအောင်နော်အော်ဘာခေါ်လဲဆိုမဲခေါင်နိုင်ငံကြီးပေါ့နော်ဟို LMC ပေါ့ CLMV ပေါ့အဲ့လိုခေါ်တဲ့နိုင်ငံတွေ LMC ပေါ့ဒီမဲခေါင်တိဟွားနေရှီကျင်းပင်တို့အုပ်စုကနေရှီကျင်းပင်တို့အုပ်စုကသူ့ကိုခိုင်းလိုက်တာပဲနော်မင်းဘလို့ဒီလိုရှင်းချင်းမင်းကျွန်တော်ကိုလည်းဖုန်းပြလိုက်သေးတယ်ဟိုဝမ်းကြီးမလာခဲ့ရပြောတယ်ဒီလေးရမင်းစိတ်မဟုတ်ပါနဲ့တဲ့ငါဝမ်းကြီးလွတ်လိုက်ပါမယ်ကြောက်နေတော့ဝမ်းကြီးလာမယ်လို့ပြောပြတာနော်အတိတ်ရှင်းချင်းမင်းကပြောတယ်အဲဝမ်းကြီးကိုလွတ်လိုက်ပါမယ်ဆိုဝမ်းကြီးလာတယ်အဲ့တော့ဟိုရှင်းပြရင်တော့ဝမ်းကြီးကိုလွတ်ပြီးတော့ဒါမင်းဟိုကိုမင်းအောင်လည်းတော့ညှိလိုက်ပါကွာမင်းစကားပဲညှိပြီးစကားပြောကြပါဦးဆိုတော့အဲသွားညှိတာသွားညှိကြညှိဖို့လာတာပေါ့တခုတော့သူညှိကြလိမ့်မယ်ညှိကြလိမ့်မယ်ဆိုတော့ဘိုးချုပ်မနေ့ကတော့သူကဒီတရုတ်ပြည်ကဒီဝင်ကြီးတယောက်လာမယ်လူရာလူကြီးကြီးတယောက်လာမယ်ပေါ့နော်ဘာသူလဲမပြောခဲ့ဘူးနော်ဒါပေမဲ့ပြည်သူတွေမသိဘူးထင်တယ်ပြည်သူတွေကသိပြီသားဘာလို့ဆိုတော့ဝန်ကြီးကသူလာမယ့်အကြောင်းကိုသူကြိုပြီးတော့ပြောထားပြီးသားပေါ့နော်အဲ့တော့ဒီကျွန်တော်တို့ဒီတော်လိုင်းမီဒီယာဘက်မှာလည်းသတင်းတွေကပေါက်ထားပြီးသားပေါ့နော်အဲ့တော့သူကပဲသူပြောမှသိတယ်လို့လုပ်နေဘိုးချုပ်ကြီးမင်းအောင်လည်းဘက်မှာလည်းဒီဝန်ကြီးနဲ့ပြောရမယ့်စကားကြီးပြင်ဆင်ထားလိမ့်မယ်လို့ယူဆတယ်ဝန်ကြီးမှလည်းဘိုးချုပ်ကြီးမင်းအောင်လည်းပေးမယ့် option တွေ option ပေါ့ option 1 2 3ရှိမှာပေါ့ဗျာစသဖြင့်အဲ့ဒါတွေရှိလိမ့်မယ်ဝန်ကြီးကလည်းဘိုးချုပ်ကြီးမင်းအောင်ခင်ဗျာဒါရီလုပ်ရမယ်ဒါရီလုပ်တယ်ဒါရီလုပ်ဖို့လိုရတယ်အဲ့လိုပြောတာရှိလိမ့်မယ်ဘိုးချုပ်ကြီးမင်းအောင်လည်းဒါရီလုပ်လို့ရတယ်ဒါရီကတော့ရှိတယ်ဒါလူရှိပြောတာရှိလိမ့်မယ်အဲ့ဒီမှာနှစ်နိုင်ငံရဲ့အရေးပါတဲ့ခေါင်းဆောင်တွေရဲ့ဒီအရေးချင်းစကားပြောပညာပြီးတော့တတ်တမန်အားတာမှုပြီးတော့အချက်လက်အားကောင်းမှုစသဖြင့်ပေါ့ဗျာဒီတစ်ဖက်နဲ့တစ်ဖက်ကိုနားလဲအောင်တခါတည်းကြရဲ့အဲ့လိုညှိနှိုင်းတဲ့ကိစ္စတွေကတခါတည်းကြတချို့စစ်ပွဲတွေကိုခဏလေးနဲ့ပြီးသွားတယ်ဗျာတကယ်စစ်ပွဲတွေခဏလေးပြီးသွားတယ်တချို့စစ်ပွဲတွေကခဏလေးနဲ့ပြီးသွားနိုင်တယ်
တကယ်လို့လားအဲ့ဒီမှာတို့နှစ်ဖွဲ့ကြားမှာကောင်းမွန်တဲ့ဒီတစ်ခုရပါပြီဆိုရင်တော့စစ်ပွဲတွေကနေညချင်းခဏလေးနဲ့တော်တော်ရောကြပါလိမ့်အဲ့ဒီမရရင်တော့ကျွန်တော်တို့တွေးကြည့်တာပေါ့နော်ရင်းနေတော့မကောင်းဘူးတော့ဘိုးချုပ်ကြီးမြောက်လိုင်းလည်းသူပြင်ဆင်ထားလိမ့်မယ်လို့ယူဆပါတယ်သူ့မှာပြင်ဆင်စင်တာလည်းသူပြင်ဆင်ထားလိမ့်မယ်ယူဆတယ်ဝမ်ကြီးကလည်းသူကလာမှာပဲသူ့မှာပါလာပြီးသားအကျွန်တော်ပါလာပြီးသားဒီလေးတဲ့ကိုကြီးဆာရွက်တွေထည့်ပစ်လိုက်ပါတယ်တဲ့ဝမ်ကြီးစီမှာဆာရွက်တွေပါသွားတယ်တဲ့ဝမ်ကြီးပြောမှမာထားတယ်တဲ့ဒီလေးအဲ့ဒါမင်းကြည့်ကြပြီးတော့မင်းမင်းရောပစ်လိုက်ပါအောင်လို့ဆိုကျွန်တော်တို့ကကိုကြီးလူဝတ်ပြီးတော့ဒါဝမ်ကြီးပေါ်ပြီးလို့ရှိရင်ကိုယ်ကလိုက်ပြီးတော့ကိုကလေးလိုက်အောင်ပေါ့နော်ဆိုတော့ဆာရွက်တွေပစ်လိုက်ပါတယ်တဲ့သူဦးမြောက်လိုင်းကိုပြောရမယ်ဟာဒီပစ်လိုက်ပါတယ်ဆိုပြီးရှိတယ်နော်ထားပါတော့အဲ့တော့ဝမ်ကြီးနဲ့ပိုချုပ်ကြီးနဲ့တွေ့တဲ့အခါမှာကျွန်တော်တို့မြန်မာတွေကမျောလင့်တာတစ်ခုပဲရှိပါတယ်ကျွန်တော်တို့မျောလင့်တာအားလုံးကတစ်ခုပဲရှိတယ်စစ်ပွဲတွေရထိုင်းသွားပြီးတော့တင်းကြီးအေဂျင့်နဲ့နိုင်ငံတစ်ခုတိစောက်ဖို့တိစောက်ခွင့်ရဖို့ပဲမျောလင့်နေတာပါအဲ့လောက်ကြီးမျောလင့်နေဒေါ်ဆန်းစုကြည်ပြန်လွတ်ပြီးတော့ပြီးသူအာဏာပြန်ပေးလိုက်ပြီးသွားပြီလေဘာတွေမျောလင့်နေရလဲကောင်းကြီးတရုတ်နိုင်ငံနဲ့ရန်ဖက်ဖြစ်ဖို့လေဘယ်လုံးလုံးဖြစ်နိုင်မလဲဗျာကျွန်တော်တို့တရုတ်နဲ့သွားရန်ဖြစ်လို့တရုတ်မှာပေါ့ကွာသူ့လူကနေတာမဟုတ်ဘူးယူနိုက်တက်တောင်တန်တရာကျော်လေတန်တရာ60လား90လားမသိနေဘူးမြန်မာပြည်မှာသူ့အစိုးရပဲရှိယူနိုက်တက်နဲ့အစိုးရပဲရှိတယ်တရုတ်မဟုတ်ဘူးအဲ့တော့ဆက်စမ်းကြည့်ပေါ့ဗျာဘယ်လိုဖြစ်နိုင်မလဲအဲ့တော့ဘယ်လိုမှမဖြစ်နိုင်ဘူးကျွန်တော်တို့ကတရုတ်နဲ့အတူရှင်တွဲနေထိုင်ရမှာဘယ်လိုမှကျွန်တော်တို့တရုတ်ရန်ဖြစ်လို့မရဘူးရှင်တွဲနေထိုင်ရမှာကျွန်တော်တို့ကကျွန်တော်တို့ကမုန်းလို့လည်းမရဘူးရန်ချစ်ပြလို့လည်းမရဘူးရှင်တွဲကိုနေထိုင်ရမှာအဲ့တော့အပြန်အလှန်လေးစားသမှုနဲ့ရှင်တွဲနေထိုင်မှာရမှာတခုပဲကျွန်တော်တို့ကလည်းကိုယ်ကိုနည်းနည်းအကျိုးရတဲ့ပုံစံမျိုးလိုနေဆင်းရဲသားမာနာတော့ကျွန်တော်တို့မှရှိဖို့လိုအပ်တယ်လို့အမြဲတမ်းပြောတာပြီးတော့ဒီဖြစ်စဉ်ဒီအားလုံးရဲ့နောက်မှာတရုတ်ပါတီဖြစ်စဉ်မပါတီဖြစ်စဉ်ကျွန်တော်တို့အမြဲတမ်းစဉ်းစားရမှာတရုတ်ရဲ့တရုတ်ဆိုတဲ့ရှုထောင့်ကိုထည့်ပြီးစဉ်းစားပြရမယ်လို့ကျွန်တော်အမြဲပြောနေတာပြောရရင်တော့ပို့ဝင်လေပြောရရင်တော့တေးုံနဲ့ပတ်သက်လို့ရှိရင်အခုလက်ရှိဒီမနက်ဖြန်ဝမ်ကြီးရောက်လာတဲ့ခါကျရင်ကျွန်တော်တို့အကြံပြုတ်ကျင်တာတစ်ခုပဲရှိတယ်။တိုင်းပြည်တည်ငြိမ်အေဂျင့်ဘူးတော့ဒီတည်ငြိမ်အေဂျင့်ရေးစစ်ပွဲတွေရပ်သွားရေးအတွက်ကိုဒီနောက်သာကဆိုးရဘက်ကလည်းတက်နိုင်သလောက်ဒီတက်နိုင်သလောက်ပြန်ပေါ်ညှိနှိုင်းဖို့တင့်တယ်လို့ကျွန်တော်မြင်တယ်။ပြောစမ်းကြည့်ပြီးတော့ထိရောက်တဲ့တာတမန်စကားတွေပြောပြီးတော့ထိရောက်တဲ့ဟို action plan တွေကောင်းတဲ့ဖော်ပြကြဖို့လိုပြီးလို့ကျွန်တော်ထင်တယ်။မဟုတ်ရင်တခါတည်းကျရင်စင်တကောင်တေးပေါက်တာပဲရှိတာ။စင်တကောင်တေးပေါက်လိုက်တာပဲရှိတယ်။စင်တို့ကတော့သေးပါလို့ကြာဒါပေမဲ့ကျွန်တော်တို့တို့ကတော့အဲ့ဆင်းရဲကျင်ငယ်ရေးထဲမှာပက်လက်နဲ့မျောနေပျော်စိတ်တကောင်ဖြစ်သွားတယ်ဒါကြောင့်မလို့ကျွန်တော်တို့ကနည်းနည်းတော့ဟိုပါနေဖို့လိုတယ်နိုင်ငံတကာဆက်ဆံရေးတန်တမာဆက်ဆံရေးပြီးတော့တချို့ကိစ္စတွေမှာဟိုမန်မာနာတော့ရှိဖို့လိုရတယ်သို့တော့တချို့ကိစ္စတွေမှာမန်မာနာကတပိုင်းပါနေမှုကတပိုင်းအရယူတတ်မှုကတပိုင်းမတူပါဘူးအဲ့တော့ဒီခါကျရင်ယူတတ်ဖို့လည်းလိုမယ်လို့ကျွန်တော်မြင်တယ်ယူတတ်ဖို့ဆိုနိုင်ငံအတွက်ပြောတာနော်ဟိုယူရတာလိုတယ်လို့ပြောတာနော်နိုင်ငံအတွက်ယူတတ်ဖို့ပြောတာနော်ဟိုဆိုတော့ဘလိုမျိုးကျွန်တော်ယူရမလဲဆိုတဲ့အားမျိုးဘလိုမျိုးဒီဖြစ်စဉ်တစ်ခုလုံးပေါ်တယ်ကျွန်တော်တို့ကသင်ခန်းစာယူမလဲပြီးဒီဘောကနေကျွန်တော်တို့ဘာခေါ်လဲကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေအနေနဲ့လဲဝမ်းကြီးဟိုဖြစ်နိုင်ရင်နေပြီးတော့မှပေချာလေးကြိုတင်တယ်ဒီမှာပြည်ပွားတရုတ်တွေအလိုမရှိပါ냐ကိကအဖွဲ့နေရအခုကြိုရမယ်တဲ့ဝမ်းကြီးဟိုမှာခဲလို့မြင်တယ်ဒီမှာနိုင်ငံအလန်လေးတရုတ်မြန်မာနိုင်ငံအလန်လေးနဲ့ဒီလိုမျိုးရံပြီးဝမ်းကြီးကြိုတင်တယ်ပြီးတော့ဝမ်းကြီးလောက်ပါဆီလို့ဆူတောင်းပေးတင်တယ်ပြီးတော့ဝမ်းကြီးကိုအမြဲတမ်းတောက်ဆိုဝမ်းကြီးကိုရင်ထဲမှာဝမ်းကြီးရင်ထဲမှာရောက်သွားအောင်ကျွန်တော်တို့ message ပေးတယ်ဆန္ဒပြတာမဟုတ်ဘူးလောကဆန္ဒမပြတယ်ဘူးဝိုင်းရင်တော့ဟာပူတူတို့အပွဲတွေမှာပောက်ကူတို့အပွဲတွေတော့ပါလိမ့်မယ်နော်ဆန္ဒပြဟုတ်တရုတ်မြန်မာနိုင်ငံချစ်ချည်ရင်းတို့တရုတ်မြန်မာနိုင်ငံနှစ်ဖက်အကျိုးရှိသောပြီးတော့ယုံကြည်စိတ်ချရသောညီကိုတဖွဲ့နော်တဖွဲ့ဆက်ဆံနိုင်သောအဆင့်တစ်ခုရအောင်ကူညီပေးပါဝိုင်းကြီးကူညီပေးပါဆိုတာမျိုးဝိုင်းကြီးနဲ့တရုတ်နိုင်ငံကြီးကူညီပေးပါဆိုတာမျိုးဘောပြေးပါဗျာနော်ကျွန်တော်တို့တချို့ကိစ္စတွေကျွန်တော်တို့အားမတန်ရင်တော့မန်တော့နည်းနည်းရှော့ရတယ်မန်တော့နည်းရှော့ရတယ်အားမမတန်သေးတာနော်ဆိုတော့ထားပါတော့နိုင်ငံသူနိုင်ငံသားတွေအနေနဲ့ကတော့တရုတ်မြန်မာနိုင်ငံချစ်ချည်အလှန်တွေကိုလွှင့်ပြီးတော့ဝမ်းကြီးကိုကျိုးတိုးတင်တယ်။ဝမ်းကြီးရင်ထဲမှာမြန်မာနိုင်ငံကတော့ကူမဖြစ်မယ်။အော်ငါတို့ကူညီမဖြစ်မယ်။ကြည့်ရတော့အဲ့ဒီမှာ9000စားတွေတော်ပြီးမှလန်လွှင့်မဲ့အခြေအနေမှာရှိပါရဲ့နော်။အတို့တွေနည်းနည်းလွန်သွားပြီထင်တယ်။မြန်မာပြည်မှာမျိုးလုံးတွေကိုကြည့်ပါ။တို့မျိောလင်းချက်ကလေးတွေခင်ဗျားပေါ်မှာသူ့မှာရှိနေတယ်ဆိုငါ့ပေါ်မှာရှိနေပါလားဆိုတဲ့အတီလေးဝင်သွားအောင်။နောက်တစ်ခုကတခါတည်းကိုချင်းစာတရားလေးတွေဝင်သွားအောင်စာနာထောက်ထားမှုတွေဝင်သွားအောင်ပြီးသူ့အတွက်မြန်မာနိုင်ငံစိတ်ချရဆုံးမှာမိနိုင်ငံဖြစ်တယ်။အဲသူ့နောက်ကျောချန်စီကိုလုံခြုံရတဲ့လုံခြုံတဲ့နိုင်ငံတစ်ခုဖြစ်တယ်။ဒီအတွက်ကျွန်တော်တို့ကဲနော်အဲ့လိုပြောင်းလဲပြောင်းစားစကားပြောတာနော်ဟိုတုန်းကပဲဒီတရုတ်တရားပဲမကောင်းတာတရုတ်တရားပဲဖြက်စီးနေတာဘာညာနဲ့အခုဝိုင်းကြီးလာတော့မဖားတာလေကျုံသူပဲနော်ကျုံကပ်ဖားရဲ့ဘာနဲ့စကားပြောတာဟုတ်ပြီဒါကတော့ကျွန်မပြီလို့ဖြစ်ပါနော်အဲ့တော့ဝိုင်းကြီးလာတယ်ဆိုရင်တော့တို့ဘက်မှာတော့တော်တော်လေးကိုကြောက်တဲ့အနေအထားမှာရှိတယ်အဲ့တော့ဖားရနေရလဲတွေ့ရတယ်ပေါ့နော်အဲ့တော့ဒီဝိုင်းကြီးလာပြီးသွားရင်လဲခြေနေရတခုတစ်မျိုးတစ်ပုံပြောင်းသွားနိုင်တယ်ပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်နောက်ဆုံးမှာတော့ကျွန်တော်တို့ဒီမနေ့ကဘောမပူတူပေါ့နော်အဖမ်းခံရတယ်ဆိုတဲ့သတင်းနဲ့ပတ်သက်ပြီးတော့ဒီလူမြကျော်လှုပ်ထားတဲ့ reaction လေးကိုကျွန်တော်တူတူသွားကြည့်လာအောင်နော်ဟမ်တချို့ဘောမရေအာတမလို့ uniform ဝတ်ပြီးတော့နော်စစ်ဝတ်ဆုံးအပြည့်ဆုံးဝတ်ပြီးတော့ပစ္စတိုခါးကြတော့ဒီလာရှုကိုသွားတယ်ဆိုပြီးအသေးအတန်ဝမ်းပြီးဘောမကြသည်အခုတော့ပစ္စတိုလေးခါးကြထုတ်ပြီးလာရှုကိုမသွားခြင်းဘူးလားခင်ဗျားတို့ဘာဘာကိုမေးလိုက်ကြပါအော်အဲ့တော့မင်း online ကိုတဲ့ဘောင်ကြောက်ဆုတ်တာကြမင်းအောင်လည်းကိုတဲ့ဘောင်ချာဆုတ်တာပို့ပြီနော်ပစ္စတိုလေးခါးကြထိုးပြီးတော့လာရှုပ်ကိုအခုတော့သွားရဲသေးသလားမင်းအောင်လှိုင်
โอโบทองดมอินสิ่งทองเนี่ยมาวายมีมะมูสกูทุกข์กันเนี่ยล่ะโอ้ซ่าล่ะเนาะซ่าล่ะเออสรุปมะนี่ก็อาชีนี่ดิตลอดทุจาเลยเปียโหบะจนหลุเม็ดจอรีวิวเรมาเลยจนบอกအဲ့တော့မနေ့ကညပိုင်းမှာကြော်စိုးဦးရောကြော်မျိုးမင်းရောနှစ်ယောက်လုံးကျွန်တော်တို့ဒီညဗီဒီယိုမပြောတော့ပါဘူးရက်နာပါမယ်ဆိုတဲ့တဲ့နဲ့ကြော်ဘုံအေးကိုဖမ်းမယ်ဆိုတဲ့တဲ့နဲ့ပုတုမကိုဖမ်းမယ်ဆိုတဲ့တဲ့နဲ့ထွက်ပြီးမှပုတုမကိုတော့ဖမ်းသွားတယ်ကြော်ဘုံအေးကိုတော့မဖမ်းသေးဘူးကြော်ဘုံအေးကိုဟိုတတိကမူဗီပြောတဲ့ဗီဒီယိုကလစ်နဲ့ပတ်သက်ပြီးတော့ဖမ်းဆီးမယ်ဆိုတဲ့တဲ့နဲ့ကြောင့်ကြော်ဘုံအေးတိတ်ရှောင်နေရတယ်သူ့မိသားစုတွေကိုတနေရာပို့ထားလိုက်ပြီးကြားဟုတ်တယ်အဲ့ဒါဟုတ်တယ်စက်ကောင်စီရက်ွက်မှာဖြာတယ်မီးတောင်နေတဲ့ကိစ္စเนาะအဲ့တော့ရှင်းရှင်းဝေးဝေးမပြောတော့ဘူးဗီဒီယိုကနည်းနည်းပဲတော်တော်လေးပဲဒါကအတီပြုတ်ချက်ရပါเนาะကဲပုတုမကိုဖမ်းလောက်အောင်ပုတုမကဘာတွေပြောလိုက်လဲခင်ဗျားတို့ပုတုမကိုမတနာကြဘူးလားဟမ်ဥမာသူခင်ဗျားသူခင်ဗျားဝိုင်းပြီးတော့ဗျာအော်မလေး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 မူစကူများဒုက္ခနေရပြီလားကျွန်တော်ဒီ channel ကကျွန်တော်ပေါက်ပန်းလေးတွေပြောဖို့ဝင်တာနော်အဲ့ဘောမှတိုက်နေကျွန်တော်လည်းအောင်အဲ့တော့ဟုတ်ပြီဆက်ကြည့်လိုက်အောင်အဲ့ကျွန်တော်ပြောလိုက်လိုက်လိုက်အောက်ကနေမူစကူဒူးပါလေဗျာမပြောနဲ့နော်ဟူဒူပါယေရန်ရန်သူစခန်းနဲ့အကောင်လုံးကိုပြင်မဲ့မှတ်ပုံတွေတင်ထားပေးတာဖြစ်ပါတယ်။မြေပုံနှုံးတွေရှိပါတယ်။ခလုတ်တစ်ချက်နှိမ့်ရုံပါပဲဆိုရင်အဲ့ဒီခလုတ်ကြီးကပဲအဖုန်ကြီးလေးကိုရောက်နေလို့အခုတည်းမနှိမ့်သေးတာလေ။ကျူကျူလာကျူကျူလာသခေါလာဟုတ်တယ်ဟုတ်ရောက်နေတာအဲ့ခလုတ်ကအမင်းအောင်လေကသွားနှိုက်နှိမ့်မှရပါလိမ့်ရ။ဆရာလေးမြတ်ကျော်ရဲ့ review တွေဖြစ်ပါတယ်နော်။သူ့ channel မှာသွားရင်မှအပြည့်ကြည့်လို့ရတယ်ပေါ့နော်။ဒီမှာကတော့ဒီပူရူမောက်ကိုဖမ်းထားတယ်ဆိုတဲ့တင်ပေါ့နော်။အဲ့ဒါလေးကိုသူကတင်ပေးတာဖြစ်ပါတယ်။ဒီနေ့မှသူဗီဒီယိုတက်မလားဆိုတော့ဒါ confirm ပေါ့နော်။โอเคมะนักคินวิดีโอเนี่ยก็ดีแล้วป่ะครับอาสาส่งจิปิดาทูเวเจซุติมาได้โอเคเราတို့ตอลไลน์เนี่ยก็เลยยาวนี่ดีลานี่ไปဖြစ်ได้ด้วยป่ะเนาะเมจาเคมาตอลไลน์นี่แหละ PC ပြီးတော့အောင်မြင်တော့မယ်ဆိုရင်အကြောင်းကိုပြောရင်းနေပါเนาะวิดีโอเนี่ยก็ดีแล้วป่ะอาสาส่งจิปิดาทูเวเจซุติมาได้ครับเนี่ยเลยจะมานอกแท้วิดีโอทุกคนเนี่ยเราเปลี่ยนด้วยจ้ะมาเนาะ